ဇတ်တော်ကြီးဆက်ဘွဲ့နေမိဇတ်တော်ကြီးရှေလုံးလေပြီးတော့အခါကဝိသေဟရတ္တိုင်မိထိလပြည်၌မကသေဝမင်းကြီးသည်ထီနန်းဆက်မြန်လျက်ရှိရာတနေ့တော်အခါဝယ်ဘယင်ကြီးဤမုတ်ဆိတ်စပင်တို့ကိုပြုပြင်ပေးရသည့်ဇတတဲ့သည်မင်းကြီးဤဥကောင်း၌ဆံဖြူတစ်ချောင်းတွေးလေတဲ့အရှင်မင်းကြီးရဲ့ဥကောင်းတော်မှာဆံဖြူတစ်ချောင်းကိုတွေးပါတဲ့ဖေဟာဘယင်ကြီးလည်းထိုဆံဖြူကိုရွှေမွေးညက်ဖြစ်နှုတ်ကသူကိုဆက်သားစေတဲ့မင်းကြီးသည်ဆံဖြူကိုကြည်ရင်ဒံဝေကားရလာလေတဲ့ငါဟာမင်းစည်းစိမ်ကိုဘယ်လောက်ပဲခံစားရခံစားရဩဇာအာဏာဘလောက်ပဲကြီးကြီးဗျာတိစရာဆိုတဲ့အရွယ်ရဲ့ဖောက်ပြန့်ခြင်းတို့ကိုလုံးစံနိုင်ခြင်းမရှိပေဘူးဧကရစ်ပင်ဖြင့်ငါအချိန်တန်ရင်သေးမင်းစည်းရင်ဝင်စမြဲပဲဒီလိုသာတိစရာဗျာတိမရဏဆိုတဲ့ဒန္တရာဆင်းရဲခြင်းကလွန်မြောက်ဖို့ယဟန်ဝုပီတရားအားထုတ်လိမ့်မှာပဲတို့ဖြစ်မင်းကြီးသည်အိမ်ရှိမင်းသားအားခေါ်ကထီနန်းကိုလွှဲအပ်လေတယ်ငါကဲ့သို့သပင်ဖြူကိုတွေးရင်ငါကဲ့သို့တောထွက်လောထို့တို့မှပြီးလျင်တောထွက်ကယဟန်ဝတ်တော်လေတော်တယ်တို့ဖြစ်နောက်မင်းဆက်တို့သည်သပင်ဖြူကိုတွေးသည့်နှင့်တီလျော်သူထံထီနန်းကိုလွှဲအပ်ပြီးတောထွက်လေရှိကြလေတယ်မကတိဝမေမ83,960မြောက်ဘယင်မင်း၌နေမိကုမာရဟုအမည်ခေါ်တွင်သောတားတော်တပါရှိလေတဲ့နေမိကုမာရမင်းသားလေးသည်ငယ်စဉ်ကတည်းကအလှပေးခြင်းဒီလဆောက်တည်ခြင်းဥပုံနေတိုင်းဥပုံဆောက်ခြင်းတို့၌မွေးလျော့လျက်ရှိလေတဲ့တနေ့တော်အခါဝယ်နေမိကုမာရမင်းသားဤခမဲတော်သည်သူဤဥကောင်း၌ဇံဖြူတစ်ချောင်းတွေးရသည်တွင်ဒံဝေကားရပြီးဘိုးဘေးပြီးပင်တို့ရဲ့ထုံးစံအတိုင်းဒီနန်းကိုစွတ်ပြီးတော်ထွက်လေမှာပဲတို့ဖြစ်နေမိကုမာရအားဒီနန်းကိုအပ်ပြီးတော်ထွက်တော်တော်တယ်နေမိမင်းဒီကဥပုတ်တိလဆောက်တိချင်းနဲ့အလှပေးချင်းတို့ကိုဆက်ထံဘိုးတို့ကပြုလုပ်လေတယ်ထိုတို့ပြုလုပ်ရင်တနေ့တော်အခါအတွင်အလှပေးခြင်းဒါနကုတို့နဲ့ဒီလဆောက်တိခြင်းကုတို့တို့ဘယ်သင်္ကပ်ပို့ပြီးအကျိုးကြီးမလေးတလဲထိုတို့တို့ရင်အဆုံးဖြတ်ရန်စူးစမ်းတော်လဲမတက်တာပဲရှိလေတော်တဲ့ဒါနကုဥစားပေးရမှလားဒီလကုဥစားပေးရမှလားသူတော်ကောင်းသူတော်မြတ်ဖြစ်တော်နေမိကုမရမင်းကြီးရင်းတို့ယုံမားတန်တရားဖြစ်နေခြင်းကိုတရားမင်းသိလေလျင်ယောဒီကိစ္စကိုရှင်းလေမှာပဲတရားမင်းသည်လူပြည်တို့ဆင်းလာပြီးကိုထင်ပြကအရှင်မင်းကြီးအလှပေးခြင်းဒါနကုတို့ထက်စောက်တိခြင်းဒီလကုတို့ကဘို၍အကျိုးကျေးဇူးကြီးမားပေတယ်တရားမင်းသည်ဥပမာတကားများစွာဖြင့်ရှင်းပြကနေမိမင်းကြီးယုံမှားတဲ့တရားကိုပြင်းငိမ့်စေခဲ့ပြီးနောက်နေပြည်တို့ပြန်ကြွတော်တော်တယ်တကြမင်းသည်နေပြည်တို့ရောက်လေလျင်နေသပင်အစည်းအဝေးတွင်နေသားအပေါင်းအားနေမိမင်းကြီးဟာဒါနကုတို့များစွာပြုသူလို့ဒီလဆောက်တိမှုလဲများစွာပြုသူဖြစ်လို့အဘယ်ကုတို့ကဘိုးအကျိုးဖြစ်တယ်လဲဆိုတာကိုသိချင်းရှာတာဖြစ်တဲ့နေသားအပေါင်းအားနေမိမင်းကြီးဤယုံမှားတဲ့တရားအကြောင်းကိုပြန်ပြောပြလေတယ်နေတာအပေါင်းလဲနေမိမင်းကြီးဤဒါနကုသို့ဒီလကုသို့ကြီးမားဖို့တို့ကိုကြားသိလေလျင်လွန်စွာကြီးညိုလေးစားသဖြင့်နေမိမင်းကြီးအားနေပြည်တို့ပြီးဆောင်ပေးရန်တရားမင်းကိုဝိုင်းဝန်းတောင်းဆိုကြလေတယ်ကျွန်ုပ်တို့ရဲ့ခန္ဓာလှတဲ့နေတို့တပင်ကိုလဲနေမိမင်းကြီးကိုတွေးမြင်စေခြင်းလို့ပို့ဆောင်ပေးပါအရှင်တရားမင်းတကြမင်းလဲကောင်းပြီဟုဝန်ခံပြီးလျင်နေမိမင်းကြီးအားပြီးဆောင်ရန်ဝိတကြုံနဲ့သားကိုဝေစယန္တာယထာဖြစ်စေလွတ်လိုက်လေတဲ့လူပြည်တို့ရောက်လေလျင်ဝိတကြုံနဲ့သားသည်နေမိမင်းကြီးအားအကျိုးအကြောင်းပြောပြပြီးတကားလဝေစယန္တာယထာဖြစ်နေမိမင်းကြီးကိုပြီးဆောင်လာခဲ့တော်တယ်ရင်းတို့ပြီးဆောင်လာရင်ခရီးလန်ခုလန်၌အရှင်မင်းကြီးကောင်းမှုပြုကြည်သူတို့ရဲ့ဆံရနဲ့ပြည်၌မကောင်းမှုပြုကြည်သူတို့ရဲ့ခံရငရဲပြည်အဘယ်ပြည်စီအလျင်သွားကြည့်လို့ပါတလဲဝိတကျုံနဲ့သာငရဲကိုဥစွာကြည့်ပြီးမှနဲ့ပြည်စီသွားလို့ပါတယ်
တော့ဖြစ်ဝိတကျုံနဲ့သာသည်ငရဲပြည်စီဥတီတော်ပြီးကြောင်းမဲ့ဖွဲ့ငရဲကြီးရှစ်ထက်၌ငရဲသားတို့စင်ရဲချင်းကြီးစွာခံစားနေရသည်ကိုပြသလေတယ်ထိုနောက်မှနက်ပြီတို့ဥတီတော်ကအတိတ်ဘဝများကကောင်းမှုကုသိုလ်တို့ပြုလုပ်ခဲ့သည့်ဖြင့်ကောင်းစွာဆန်စားနေကြရတော့နက်သားနက်သမီးတို့ဤခန္ဓာလှသည့်နက်ပုံနက်နံတို့ကိုပြသလေတယ်တို့ဖြစ်ဒါဝတိန်သာနဲ့ပြည်တို့ရောက်လေလျင်နေမိမင်းကြီးအားနဲ့သားနဲ့သမီးတို့နှင့်အတူတရားမင်းကစည်းကြိုလေတယ်မင်းကြီးလူပြည်ကိုမပြန်ပါနဲ့တော့ဒီဒါဝတိန်နဲ့ပြည်မှာပဲနဲ့တို့ရဲ့စီးစိမ်ကိုခံစားပါလောအရှင်တရားမင်းသူတပားပေးတဲ့စီးစိမ်ချမ်းသာကိုမလိုချင်ပါကိုနဲ့ထိုက်တန်အောင်ကိုတိုင်ကြိုးစားရယူလိုပါတယ်ထိုနောက်နေမိမင်းကြီးသည်နေပရိသတ်အပေါင်းအားဒါနတိလတို့၏အကျိုးအဖြစ်တို့ကိုဟောဖို့ရှင်းပြခြင်းပြုလေတယ်ထိုနောက်မှမူဝိတကျုံနဲ့သားကဝေစာယန္တာယထာဖြစ်ပြန်လိုက်ဖို့သည်ဖြင့်နေမိမင်းကြီးသည်လူပြည်တို့ပြန်ကြွလာခဲ့လေတယ်နေမိမင်းကြီးသည်သူကိုတွေ့ကြုံခဲ့ရသည့်ငရဲပြည်နှင့်နက်ပြည်တို့၏အတွေ့အကြုံအကြောင်းချင်းရတို့ကိုသူ၏ပြည်သူပြည်သားတို့အားပြောပြပြီးလျင်ဆုံးမတော်မူလေတယ်။ဒင်တို့မကောင်းမှုပြုကြည့်ပါကငရဲတို့ဧကန်လာရမှဖြစ်ပြီးကောင်းကျိုးပြုကြည့်ပါကနက်ပြည်လာပြီးနက်စည်းစိမ်ခံစားရမှဖြစ်ပါတယ်။ထိုနောက်တွင်နေမိမင်းကြီးသည်ထီနန်းစည်းစိမ်ကိုနှစ်ပေါင်းများစွာခံစားရင်းဒါနတိလအမှုတို့ကိုပြုကြည့်နေခဲ့ပြီးသူဤဥကောင်း၌စပင်ဖြူကိုတွေ့ရသည့်အခါတွင်မူအင်းငါလဲဆရာတို့ချင်းပြီပဲရှေးမင်းတို့ဤထုံးစံအတိုင်းဒါတော့အိမ်ရှိမင်းသားဂါလရထအားသီနံလွဲ့အပ်ပြီးလျင်ယဟန်ဝုလျက်တရက်ဥကြီးတို့ဝင်ကဗျမဝိဟာရတရားလေးပါးကိုပွားစီခြင်းပြုလျာအသက်ဤအဆုံး၌ဗျမပြည်တို့ရောက်ရှိဆက်မြန်ရလေသည်မဟာတရစတော်ကြီးလွန်လေပြီးတော့အခါကဝိသေဟရိတိုင်မိထိလာပြည်၌စိုးစံတော်ဝိသေဟရိမင်းကြီးတွင်ဒေနကပကုတဂာမိန်သာဒေဝိန်သာအမည်ရှိတော်ပညာရှိအမတ်ကြီးလေးဦးရှိလေတယ်တနေ့တော်အခါတွင်ဝိသေဟရိတိုင်အတွင်ရှိအရှိမစ္စကုံရွာဒီရိဝလူနာတထေကြီးကတော်သူမနာတိဝိ၌ဒါဝတိန်သာနှင့်ပြိမှစုတေလာတိဖျားလောင်းသည်ပတိတတေတီလေတဲ့ဖျားလောင်းဤအပေါင်းအဖော်နတ်သားတထောင်သည်လဲနှင့်ပြိမှတပြိုင်နှင့်စုတေကတထေငယ်တို့ဤအိမ်တွင်တတေတီကြလေတဲ့ထိုအချိန်နှင့်တပြိုင်နက်မှပင်ဝိသေဟရိမင်းကြီးသည်လွန်စွာထူးခြားသောအိမ်မက်မက်လေတယ်။ယင်းအိမ်မက်ထဲ၌မြို့တတိုင်းလေးဖက်လေးတန့်တွင်မိဘုံကြီးလေးဘုံအရှိန်ကြီးကြီးဖြစ်တောင်းလောင်းနေစဉ်ယင်းမိဘုံတို့ဤအလယ်မှပိုးဆုံးကျုခက်ရှိမိဘုံငယ်လေးသည်တစတစလောင်ကျွမ်းကြီးထွားလာပြီးလျင်မိဘုံကြီးလေးဘုံကိုလွှမ်းမိုးကစကြဝဠာတတိုက်လုံးလင်းထိုင်သည့်အထိထွန်းပါလေတယ်။ရဲ့အိမ်မက်ဤအထိပ္ပယ်ကိုဖွေးဆို့ပေးရန်နောက်တနေ့၌မင်းကြီးသည်သူခမိန်လေးဦးအားမကြားလေလျင်ဒေနကအမက်ကြီးကအရှင်မင်းကြီးအိမ်မက်တို့အထဲမှမိသောမီလီယံဟုသည်ဉာဏ်ပညာကိုကိုစားပြု၏ထို့ကြောင့်အရှင်အိမ်မက်ထဲမှမိဘုံကြီးလေးဘုံသည်ကျွန်တော်မျိုးတို့ပညာရှိသူခမိန်လေးဦးကိုကိုစားပြုပြီးသောသောသောကြီးထွားလွန်မိုးလေသည်မိဘုံငယ်မှပညာရှိသူခမယငယ်တူဘောပေါက်ပြီးတကလာသူဤဉာဏ်ပညာသည်ကျွန်ုပ်တို့သူခမကြီးလေးဦးကိုဒါမကစัจ java လာတိုက်လုံးကိုပင်လွန်မိုးလျက်ထင်ရှားကြော့စောမိတဘောပင်ဖြစ်ပါရဲ့ဖျောမင်းကြီးသည်အမတ်ကြီးတေနကဤစကားကိုနားတော်ဆင်ရလေလျင်လွန်စွာဝမ်းမြောက်ခြင်းဖြစ်ပြီးဘော်ပေါက်လက်တဲ့တော်ထိုဒုက္ခမိန်ငယ်ကိုစူးစမ်းရှာဖွေရန်ဒုက္ခမိန်ကြီးလေးဦးအားတာဝန်ပေးလေတဲ့တထေကတော်သူမနတိဝီမှဖယားလောင်းဒုက္ခမိန်ကိုဖွားမြင်ရာမဟောတတဟုအမည်တွင်လေတဲ့မဟောတတနှင့်အတူဖွားဘက်တော်တထောင်လဲမွေးဖွားခဲ့ကြလေတဲ့မဟာတရတို့သားလဲခုနှစ်နှစ်အရွယ်တို့ရောက်လေလျင်ယောလံမြည်တလင်း၌ဇယက်တဆောင်ဆောက်ကဖွားဘက်တော်တငယ်ချင်းတထောင်နဲ့အတူပျော်ရွှင်စွာနားနေဆော့ကစားခြင်းပြုလေတယ်ယင်းဇယက်ဤအနီးတွင်ရေကန်နှင့်ဥယျင်တို့ကိုလည်းဒီဆောက်ထားလေတယ်
ထိုတို့ရှိစဉ်ဖြစ်ပေါ်လာသည့်ပြဿနာအရရအမှုကိစ္စအထွေထွေကိုခုနှစ်နှစ်သားအရွယ်ပညာရှိဒုက္ခမိုင်လေးမဟာတရကအောင်မြင်စွာဖြည့်ရှင်းခြင်းနာမည်ကုန်တည်င်းကျော်စောလာတော်တဲ့တနေ့တော့အခါအတွင်းသူစင်းရဲမတူသည့်လဘေး၌ဆွဲထားသည့်ခြေလက်ရွယ်ကိုမဟောတရစီရင်ထားသည့်ရေကန်ပေါင်ပေါ်တင်ထားပြီးရေကန်ထဲရေစင်းချိုးလျက်ရှိစဉ်မိမ့်မငဲ့တူသည့်ထိုလေရွယ်ကိုခိုးယူထွက်ပြေးလေတော့တယ်လေရွယ်ပိုင်ရှင်မိမ့်မလည်းရေကန်မှတက်ပြီးအော်ဟိကလိုက်လေတယ်ဟဲတခိုးမငါရဲ့လေရွယ်ပြန်ပေးစမ်းအိုးမဟုတ်တာဘာဖြစ်လို့ပေးရမှာလဲဒါဟာငါလေဆွဲပဲအိုးဒါဟာငါရဲ့လေဆွဲပြန်ပေးနော်နင်းလေဆွဲမဟုတ်ဘူးပေးစရာမလိုဘူးမိုင်းမငဲ့နှစ်ဦးဤထိုတို့တော်ညင်းခုံအချင်းများတန်ကိုမဟာတရဒုက္ခမိန်ကြားလေလျင်ကစားဖို့တငယ်ချင်းတို့အားခေါ်စီလျက်တင်တို့နှစ်ဦးမှဘဲသူဟာလေရွယ်ရဲ့ပိုင်ရှင်ဘဲသူဟာမယိုးမဖြောက်ခိုးသူဆိုတာကိုကြောက်ခွဲချာဆုံးဖြတ်ပေးမယ်နားခံမလားနားခံပါမယ်အရှင်သာကောင်းပြီတင်ဟာဒီလေရွယ်ကိုဘဲလိုအမွှေးနှသပက်ပြန်တုတ်လိမ့်တယ်လေအရှင်သာအလုံးစုံသောအမွှေးရဲ့နဲ့အမျိုးမျိုးနဲ့လိမ့်တန်ထားပါတယ်ကောင်းပြီတင်ကရောကျမကဆင်းရဲပါတယ်အရှင်သာအမွှေးနဲ့သာမတက်နိုင်ပါရှီရှားပွင့်နဲ့သာမပြတ်တော့လိမ့်ပါတယ်မဟောတရလည်းရေခွဲ၌လေရွယ်ကိုနှစ်ပြီးအနက်ခန့်ရ၌ကျွမ်းကျင်သည့်သူတဦးအားခေါ်ကအနက်ခန့်စီတယ်အရှိတော်ဒီလေရွယ်ကနေနတရနဲ့မရပါရှူရှားပွေအနတရပါတယ်ဤတွင်မြည်သူသည်လေရွယ်ပိုင်ရှင်ဖြစ်ပြီးမြည်သူသည်ခိုးသူမှဖြစ်သူကိုပရိသတ်အားလုံးခွဲခြားသိရှိသွားပါတော့တယ်ထိုအခါမှခိုးသူမှလည်းဝန်ခံရလေတော့တယ်အရှင်သာကျွန်တော်မှခိုးမိပါတယ်နောင်ကိုတင်းဒီလိုမတော်မတရားမလုပ်ပါနဲ့မဟောတတကဆုံးမစကားပြောပြီးလေလျင်သူဤဖွာပဲတော်တို့ကခိုးသူမအားဝိုင်းဝန်းထုထောင်ဆုံးမလှူလိုက်ကြတော့တယ်ဉာဏ်ပညာကြီးမာသည့်မဟောတရသည်ပြတနာများကိုဖြည့်ရှင်းရင်နာမည်ကုန်တင်ကြော်ကြလာကနောက်ဆုံးတွင်ဝိတေဟရိမင်းကြီးဤမွေးစားသူကောင်ပြုခြင်းကိုခံရလေတော့သည်ပူရိသတော်ကြီးတယံရောအခါကငကားပြီကိုစိုးစံသောငကားမင်းသည်ဗာရဏတိမင်းဤသမီးတော်ကိုတောင်းရန်ငကားသမန်တို့ကိုလူအသွင်ဖန်ဆင်းလျက်ဗာရဏတိတိုင်းပြီတို့ဆေလွှတ်လိုက်လေတယ်အရှင်မင်းကြီးသမီးတော်နဲ့ရွှေလက်သွဲခွေးပြုဖို့ငကားမင်းကစကားပါလိုက်ပါတယ်အရှင်ဟေးရောရောဆော့ဆော့ဒင်တို့ရဲ့တရိစံပရင်ကိုငါသမီးတော်နဲ့လက်ဆက်မပေးစားနိုင်ဘူးတော့ဒင်တို့လာရလဲအတိုင်းပြန်ပြီးဒင်တို့ရဲ့နဂါပရင်ကိုပြောလိုက်လူနဲ့တရိစံထန်ရထန်ရလှုပ်လို့နဂါမင်းဒီဗာရဏတိမင်းဤခါတီတော်တုတ်ပြန့်မှုကိုကြားသိရလျင်ဒေါရပြင်းစွာထွက်ပြီးဒါငါကိုလူသားနဲ့တရိစံဆိုပြီးခွဲခြားဆက်ဆံတယ်ဗောကဲငါဤနဂါစစ်တဲ့များဗာရဏတိမင်းအကြောင်းတော်ပြချက်စံနဂါမင်းဤစေခန်းချက်အတိုင်းနဂါစစ်တဲ့တို့ကတကိုးအစွမ်းဖြင့်ဗာရဏတိတပြည်လုံးကိုလွှမ်းမိုးချိန်ချောက်လေတော့တယ်။ထိုအခါဗာရဏတိမင်းလည်းတုံလှုပ်ချောက်ချားသွားပြီးသူဤသမီးတော်နှင့်နဂါမင်းတို့လက်ဆက်ရန်သဘောတူရလေတယ်။တို့ဖြင့်ဗာရဏတိမင်းဤသမီးတော်သမုဒ္ဒဆာကိုနဂါမင်းသည်လက်ထပ်ပြီးနောက်နဂါပြည်သို့ခေါ်တော်တော်တယ်။နဂါမင်းနဲ့မင်းသမီးလေးသမုဒ္ဒဆာတို့နှင်းများစွာပျော်ရွှင်စွာပေါင်းဖော်ရာမှသူတတနာသူဘောကဂါဂရိထဒတ္တဟုသောသားတော်လေးပါဖွားမြင်လေတယ်။ယင်းသားတော်လေးပါအနက်ဒတ္တသည်မြေအပြင်ကဲ့သို့ကျေပျောသောပညာဉာဏ်ရှိသဖြင့်ဘူရိတ္တသို့မဟုတ်ဘူရိတ္တဟု၍ခေါ်ဝေါ်ကြလေတယ်။ပူရိတ္တိဗာရဏတိပြည်အနီးရှိယမုန်နာမြက်ကံပါတနေရာမှညောင်ပင်ကြီးအောက်တွင်ဥပုပ်ဆောက်တိလက်ရှိလေတယ်။ယင်းတို့ပူရိတ္တနဂါမင်းဥပုပ်ဆောက်တိတရားကြည့်ကြံလက်ရှိသည်ကိုကောက်จิตတော်ပုံနာသားအဖကတွေးရှိတော်တော်တဲ့။ဟဲ့နေတဲ့နဂါကြီးမဟုတ်ပါလား။လူရှိရကိုပြပြီးငွေအလံပဲဆရာကိုရောင်းစားရရင်ငွေအတပြအများကြီးရမှာပဲ။တနေ့တွင်ပူရိသနဂါမေမိဖုရားနဂါမနှင့်အဖို့နဂါမတို့သည်ယမုန်နာမြစ်ကန်ဆန်၌လိုတရပဒမြားကိုတင်ထားပြီးရေကစားနေကြစဉ်မွေနိုင်ကားသာကိုရရှိထားသောမွေအလံပဲပြစားသည့်ပုံနာတယောက်သည်ယမုန်နာမြစ်ကန်နာတို့ရောက်လာရာလိုတရပဒမြားကိုတွေးလေတယ်
ဤတွင်မွေအလံပဲဇယပုံနာသည်ဗရမ ्या ကိုရယူခဲလေတယ်သူသည်လန်ခီ၌ဘုံနာသားအဖနှင့်တွေ့ဆုံလေရာနဂါနှင့်ဗရမ ्या လဲလှဲ့ရန်သဘောတူပြီးလောဟောဟုမနဂါပေးဗရမ ्या ထိုနောက်အလံပဲဘုံနာသည်မွေနိုင်ကာသာကိုအတုံးပြူလျက်ဘူရိသက်ကိုဖန်စီပြီးလျင်နိုင်သက်ကလူပြူ၍အလံပဲပြတ်စေလေတယ်ဘောပေကကလုံးနေသာလဲကဲဟာပူရီတနဂါမေမအလံပဲဇယဘုံနာဤနှိတ်ဆက်ချင်းအမျိုးမျိုးကိုတီးခန့်လျက်တာနေရလေတယ်ထိုအချိန်တွင်နဂါပြည်၌ရှိသောပူရီတဤမေတော်သမုဒ္ဒဆာသည်အိမ်မက်ဆိုးမြင့်မက်သည်ဖြင့်တားတော်ပူရီတအတွက်စိတ်ပူပြီးဂျန်တားတော်တို့ကိုပူရီတအားရှာဖို့ရန်ဆေလွတ်လိုက်လေတယ်တနေ့တနိုင်အလံပဲဇယဘုံနာသည်ဘူရိသက်အားပချုပ်တွင်ထဲကနန်းရင်ပြင်၌ဗာရဏတိမင်းနှင့်မိဖုရားတို့အားပြသလျက်ရှိစဉ်ဘူရိသက်၏အကိုနဂါမင်းသည်ယသိအတွင်ဖြင့်နန်းရင်ပြင်တို့ရောက်ရှိလာရာဘူရိသက်နဂါမင်းသည်အကိုဖြစ်သူကိုမြင်လေလျင်ပချုပ်မှထွက်ပြီးအိုးဖြစ်ရလေညီတော်ရဲ့အကိုဖြစ်သူ၏ခြေဖမိုးပေါ်တင်လျက်ငိုကြွေးလေတော့တယ်ဤတွင်အလံပဲဘုံနာဤနှိမ့်ဆက်မှုတို့ကိုတည်တွားရဘူရိသက်ဤအကိုနဂါမင်းနှင့်ဘုံနာတို့အချင်းများကြားလေတော့တယ်ထိုအခါဘူရိသက်နှင့်မောင်နှမတော်တော်နဂါမင်းသမီးလေးသည်ဖားရောက်ဆောင်လျက်ယသိဤစံကြည့်အတွင်လိုက်ပါလာရမှခုံချရာအလံပဲဘုံနာဤကိုပေါ်တို့အဆက်သုံးဆက်ချလိုက်လျာအလံပဲဘုံနာသည်တကိုယ်လုံးနှူသွားလျင်အုံးမလေးပြသွားပါပြီလူဖြစ်ရှုံးပါပြီပြလွန်စွာထိုင်လက်ချောက်ချာကဗူရိတနဂါမင်းကိုသာရိခက်လျက်ထွက်ပြေးသွားရလေတော့တယ်ဗူရိတနဂါမင်းလည်းအနောက်အဖွဲမှလွမြောက်ပြီးလျင်နဂါပြည်တို့ပြန်ကမိခင်နေပါပြန်လည်၍ပျော်ရွှင်စွာစုံစည်းရလေတယ်ဗူရိတနဂါမင်းသည်အသက်ထက်ဆုံးဒီတင်းဒီလစောက်တိလေရာအသက်ဤအဆုံး၌နတ်ပြည်တို့ရောက်လေသည်စန္ဒကုမာရဇတော်ကြီးတယံရောအခါကပုပ္ပါဝတိပြည်တွင်ဧကရစ်ပယင်စိုးဆန့်လျက်ရှိရာထိုမင်းဤသားတော်လေးပါအနက်အကြီးဆုံးသားတော်စန္ဒကုမာရသည်အိမ်ရှိမင်းသားဖြစ်လေတဲ့သူသည်စိတ်ထားမှုမြတ်ပြီးတရားမျှသားမှုကိုလိုလားသူဖြစ်တဲ့ပုပ္ပဝတိပြည်တွင်ခန္ဓာဟလဟုသောအမတ်ပုံနာရှိပြီးသူသည်တရားစီရင်ရ၌လဲငွေစားကဘဲလိုက်ဆုံးဖြတ်မှုများပြုလျက်ရှိလေတဲ့ဘေဒူဒေဒေငတိမာယင်ပီယောဘယင်ကြီးဧကရတိခန္ဓာဟာလအမဲ့ပုံနာဤအမှုစီရင်ပုံနီလံမကြသည်ကိုတည်သည်ဖြင့်နောက်ပိုင်းတွင်တတော်အိမ်ရှိမင်းသားစန္ဒကုမာရကိုသာတရားစီရင်စေရာတရားရေးရကိုတတော်မောင်ပဲစီရင်ပါတတော်မောင်မန်လာပါဖျားခန္ဓာဟာလအမဲ့ပုံနာမှလက်ပိတ်ပြီးရပိုင်ခွေများစွာစုံပါတော်ရတော်တယ်ထို့ကြောင့်သူသည်စန္ဒကုမာရမင်းသားအဖို့ရန်ညှိုးထားလျက်ရှိတော်တယ်။ဒင်းကိုတတမကြည့်ဘူးမှ။တနေ့တော်အခါဝယ်ဧကရစ်ပယင်ကြီးသည်နတ်ပြည်တို့ရောက်ရသည်ဟုအိမ်မက်မြင့်မက်ရနိုးထားလာသည်၌နတ်ပြည်တို့တကယ်ရောက်လို့တော်စန္ဒများတဖွာဖွာဖြစ်ပေါ်လာတော်လိမ့်တယ်။နတ်ပြည်တကယ်ရောက်ရရင်ကောင်းမှာပဲ။အမတ်ကြီးခန္ဓာဟာလာရဲ့နှက်ပြီတွားခွေရအောင်ဘယ်လိုလုပ်ရမလဲအကျဉ်းဉျဉ်များပေးစမ်းပါဦးဟင်းစန္ဒကုမာရမင်းသားကိုရောက်တွန်ဖို့အကွက်ရပြီတိချရောပေါကွာအရှင်မင်းကြီးရောစော့သွေးတို့ကိုရစ်ပူစော့ရပါမယ်အရှင်မင်းကြီးဘယ်လိုရစော့သွေးကိုပူစော့ရမလဲရှင်းအောင်သင်ပါပြီအရှင်မင်းကြီးရဲ့သားတော်လေးပါသမီးတော်လေးပါမိဖုရားလေးပါတို့ကိုတုတ်တင်ရှင်းလင်းရစ်ပူဆော့ရပါမယ်အရှင်မင်းကြီးအဲ့တော့အပြင်တထဲကြီးလေးယောက်နဲ့နွားစင်မြင်းလေးစီးကိုပါတဲ့၍ရစ်ပူဆော့ရပါမယ်မင်းကြီးပညာနယ်ပါတော်ဧကရစ်ပယင်ကြီးမှအမတ်ပုံနာခန္ဓာဟလာဤအကြံပြုချက်ကိုအဟုတ်ထင်တော်လေတဲ့ကောင်းပြီအမကြီးခန္ဓာဟာလာရဲ့အကြံပြုချက်အတိုင်းမင်းချင်းတို့ကဖမ်းရမယ့်သူကိုဖမ်းတက်ရမယ့်သူကိုတက်ပြီးဆုံးမလိုက်ကြစေစန္ဒကုမာရဤမေတော်ဂေါသမိမိဖယားကြီးနှင့်တကွဆွေတော်မျိုးတော်တို့ကဝိုင်းဝန်းတောင်းပန်တော်လဲမရချေငေါကိုယ်တော်မြတ်နှစ်ပြည့်ရောက်ဖို့စီမံတာကိုဖျက်လို့ဖျက်စီးမလုပ်ကြနဲ့တို့ဖြစ်ဧကရစ်ပယင်သည်ရာဇတွေးရာဇနှုတ်ရတို့ကိုတတ်မိတ်ပေးလိုက်ရရေအလိုငါတက်စေထိုအခါစန္ဒကုမာရဤမိဖျားစန္ဒတိဝီကဒိုင်းဒီတစ္ဆာပြုလေတယ်
ပညာမဲ့သောခန္ဓာဟာလပုံသားဒီမကောင်းရကိုကြံစီပြုတ်လုံနေပါတယ်ဖျာနတ်ဒေဝတာအပေါင်းလဲလေးလျူရှုမနေကြပါနဲ့မှန်သောသစ္စာဘက်မှယက်တီလျက်ကုညီဝိုင်းလို့မိုင်းမတော်မူကြပါလော့သစ္စာဤစူရောက်မှုကြောင့်တရားမင်းသည်မနေတာတော့ပဲလူပြည်တို့ဆင်းလာပြီးအလျံတပြောင်ပြောင်တောက်လောင်လျက်ရှိတော်တန်လှန်တန်ဖြစ်ရွက်ကဘဲအုံနှောင်းညံဖြစ်သုံးသက်ခြင်းမရှိတဲ့မင်းဆိုမင်းညင်းလူတရိษံတို့တက်ဖြဲ့ရစ်ပူစော်လို့နက်ပြည်ရောက်တယ်ဆိုတာကြားဘူးလို့လားအပြစ်မဲ့တော်စန္ဒကုမာရမင်းသားနေတကွာအခြားသူတို့ကိုပါအတင်တက်ပါကကျွန်ုပ်တရားမင်းကခွင်လို့မည်မဟုတ်တကြမင်းကတန်လန်တန်တရွယ်ရွယ်ဖြစ်ချင်းချောက်လေရဧကရစ်ပရင်ကြီးလဲရှေ့မဆက်ဝတ်တော့ပဲစန္ဒကုမာရနှစ်တကွဖန်စီထားသူအလုံးကိုလွတ်ပေးလိုက်လေတယ်ပြည်သူပြည်သားတို့သည်ဝမ်းမြောက်ဝမ်းသာဖြစ်ကြပြီးဘရင်ကြီးအားမလျော်ကန်တော့အကြံပြုခဲ့သည့်အမက်ပုံနာခန္ဓာဟာလာကိုဂဲအုပ်ကြောက်တို့ဖြစ်ဝိုင်းပေါက်ကြရအမက်ဆုပ်အယုတ်တမယောဟာဟာခန္ဓာဟာလအမက်ပုံနာသည်ထိုနေရာမှပင်ပွဲချင်းပြီးဒေဆုံးသွားရတော့တယ်စန္ဒကုမာရရဲ့မျက်နှာကိုထောက်ပြီးမင်းဆိုမင်းညင်ဧကရစ်ကိုအသက်ချမ်းသာခွေတော့ပေးလိုက်မယ်မြို့တော်မှာတော့နေခွေမပေးနိုင်ဘူးတို့ဖြစ်ပရိသတ်ပြည်သူပြည်သားတို့ဤဆုံးဖြတ်ချက်အရဧကရစ်ဘရင်ကြီးသည်မင်းအာနာကိုဆွလှုတ်ကမြို့တော်မှာထွက်ခွာသွားရလေတော့တယ်တိုင်းသူပြည်သားတို့သည်ဇန္ဒကုမာရမင်းသားကိုမှသူတို့ဘရင်အဖြစ်တင်မြှောက်လိုက်ကြပါတော့တယ်ဇန္ဒကုမာရမင်းလည်းတိုင်းသူပြည်သားတို့အပေါ်တရားနှင့်အညီအုပ်ချုပ်ပြီးကောင်းမှုကုသိုလ်များပြုလုပ်သည့်ဖြင့်ဒေဒီဤအခြားမဲ၌နှက်ပြည်တို့လာရလေတော့သည်